ဆိုတော့ဒီအားကြတော့ခန်းကြကြပေါ်ကတာချီမတ်စ်လေးအရင်ပြီးမယ်အောက်ကပါဇက်လေးပါမယ်ပြီးတော့ကျွန်တော်ဒီဗီတာခန်းကြီးလေးလာရောအဲ့မှာကျွန်တော်တို့လေးလာမယ်ဒါဆိုရင်ကျွန်တော်ကဘူဌာနအဲ့လိုမျိုးနေရာမှာတုံးတယ်ပြီးတော့ကျွန်တော်ဒီပေါ်ကနေပြီးတော့မှအမိုးလေးအရင်ဆွဲမဲတရားလေးအဲ့ဘယ်နောက်ကတရားလေးအောက်ကဒီအမှုလေးနဲ့အောက်ကမြေကြီးလေးနဲ့အဲ့ဒါဆွဲလိုက်ဒါလေးကိုကျွန်တော်တို့ကရဆိုင်ငန်းလို့တုံးတယ်အဲ့ပြီးတော့အုတ်ခုအိမ်ခါမိုးလို့လည်းတုံးတယ်အဲ့ပြီးတော့ကခုဘူးရော့ခုရှိတာပဲတဲ့ဥခဲလူတိုင်းကခုခိမဲတဲ့ခုလားဆိုင်အဲ့ကျွန်တော်ဒီတွဲလုံးမှာဆိုကခုဘူးဒါကခုဘူးဆိုတာဘာသာရဲ့ထန်တာဘာသာရဲ့ပေါ့ကိုယူမဲ့မိကြဘာသာရဲ့ကိုရော့ခုရှိတာပဲတဲ့ကောင်းကောင်းရှာဖွေပြီးတော့မှလက်ခံမဲ့တက်ကတူဆုံးဖြတ်ပါအမနေ့ကကြောင့်ခါရီဝဆက်ကဘူးနော်ဘူးချော်တဲ့သူကဆက်ကဆိုတာဘောလုံးအဖွဲရဲ့ဘူးချော်ဌာနမှုဖြစ်ပါတယ်ဒီကကြောင့်ခိုရီရာဝါတာရှိကမှုတေအီဒူဟွန်နော်အီချီဘူဒစ်ဒီဟာတွေကတော့ကျွန်တော်ပိုင်ဆိုင်ထားတဲ့စာအုပ်တွေကတစ်စိတ်တစ်ပိုင်းဖြစ်ပါတယ်မန်ရှွန်နော်အခုကျော်ခါရဖူဂျီဆန်ကမီယေမော့စ်မန်ရှွန်ဆိုတာကျွန်တော်တို့ကတိုက်ခန်းရဲ့အခုကျော်ဆိုတာအိမ်ခေါမိုးထက်ကနေပြီးတော့မှဖူဂျီတောင်ကိုမြင်ရတယ်ဝါတာရှိနော်ခိုနီဝါဥစာကီခိုယာကအာရီမော့စ်ကျွန်တော်တို့ရဲ့အကြောင်းမှာဆိုရင်တော့ဥစာကီဆိုတာယုံတေးလီယာရှိတယ်ခိုယာဆိုတာတေးလီပြောယုံအိမ်လေးပေါ့အဲ့လိုမျိုးရှိတယ်